အလန်းသူတို့အရန်လုံးနေရအဲ့ချိန်မှာလေသူတို့ဘာဖြစ်လဲဆိုတော့အင်ဂျင်တို့အဲ့ဟာလုံးကိုရောက်တဲ့ချိန်မှာမြို့ကိုရောက်တဲ့ချိန်မှာည2နာရီခွဲနေပြီအင်ဂျင်တို့ပြီးလဲပြောမနက်6နာရီပြန်ထပြီးသွားရမယ်ဆိုတော့လူကလေကဟာနေရပါတော့ခါရဲဂျင်းအဲ့မနက်မိုးလင်းတော့အကုန်ပြန်ထပြီးတော့သူတို့ကလေဆင်းလာခဲ့တော့ဆင်းလာခဲ့တော့ breakfast ညမဆောတော့တော့မယ်သူတို့အဲ့လိုမျိုးလောတဲ့အခါကျဒီမှာအလန်းဆိုတော့ကိုကလည်းပေးတယ်ဟုတ်ကဲ့ဆိုပြီးတော့ကိုကလည်းအထုပ်တွေကလည်းဟိုဘက်ကတဲရဒီဘက်ကတဲရအုပ်ထုပ်တွေကလည်းစောင်းอ่ะအဲ့လိုမျိုးနဲ့သွားပြီးတော့ပေါ့လေပြီးတော့စိတ်ကဘာဖြစ်နေလဲဆိုတော့ကိုကအာဆီယံအဆိုတော်လေးနဲ့တွေ့ရတယ်ဆိုတော့ကိုရဲ့နိုင်ငံရဲ့လူတွေကိုကြွားချင်စိတ်ကအရန်များတယ်များပြီးတော့ live ကိုချက်ချင်းနှုတ်လိုက်တာရောင်းနေပြီဆိုပြီးတော့အဲ့လိုနှုတ်လိုက်ပြီးတော့အလန်ဒီဘာကြီးအားလုံးကိုင်ပြီးတော့ပြန်အားလုံးပြီးသွားတော့မှlive တွေပါပြိတ်ပြီးတော့သင်းမောမောရောက်ပြီးဆိုတော့မှမောလည်းဖြစ်ပြီးတော့အလန်ကြီးကိုကြည့်ရတဲ့ခါမှာအလန်ကြီးကဖြောင်းမြန်ကြီးဖြစ်လာအနီရောင်ကြီးအပေါ်မှာဝါဆိုင်နေမဟုတ်တော့နီစိမ့်ဟွာဖြစ်နေအော်ငါလည်းဖြောင်းမြန်ဖြစ်နေပြီခွမ်းပြီဆိုပြီးတော့အဲ့ကြတော့မှအင်ချက်လုံးဝကိုမမြင်တာတကယ်တက်ဖို့နေမှာရိုက်တဲ့ထီတယ်အင်ချက်ပြာနေရပါတော့တကယ်တည့်တဲ့အချိန်မှာကြတော့လေပြန်တက်ဖို့လို့တော့တို့ကအပေါက်ကိုဖြောင်းမြန်ဖောက်ထားတာပြန်ထိုးလို့ရတာခါမရဘူးအဲ့တို့ပြန်ပြောအလန်ပြန်ပြောင်းပေးအလန်ကြီးကဖြောင်းမြန်ကြီးဖြစ်နေပြန်လုတ်ပေးအောင်ဆိုပြီးတော့အဲ့နဲ့ပြန်လုတ်ခိုင်းရတယ်အဲ့တော့ဟိုဒီတကယ်ဟိုအများပေါ်ပြတဲ့အချိန်ပြုတ်ပြုတ်ကိုတက်တဲ့အချိန်မှာကျတော့အလန်းအမှန်ဖြစ်သွားတာပြန်ဖြစ်တာပေါ့အဲ့ပေါ့ပြန်ပြောင်းခံရတာပေါ့တို့တို့အကုန်လုံးဒါတော့ဓာတ်ပုံတွေကတော့ညီမဟိုဓာတ်ပုံကကျတော့တို့လေတို့စီကဗီဒီယိုတွေဓာတ်ပုံတွေမရိုက်သေးဘဲနဲ့ကိုကကိုဟာနေကို live လင်းလိုက်တဲ့အထဲမှာမှားနေတာအမှန်အဲ့မှာမှားသွားတာအဲ့ဒီတော့လည်းပဲဒါတော်တော်များတော့ခုတော့ဟိုညီမလည်းပဲတင်ထားတော့ပြောတော့ဟုတ်တယ်ညီမချက်ချင်းသိလိုက်တယ်ဒီမသိတဲ့သူတွေလည်းနည်းနည်းလေးအဲ့ဒါလေးပြောပါတော့။ညီမတို့ချစ်ကြတဲ့လူတွေကချက်ချင်းပဲသတိပေးကြရပေါ့နော်။ညီမလေးအလိုင်းကြီးပြောင်းပြန်ဖြစ်နေရနော်။ပြောတာဖြစ်ရှင်တော့ရှေ့မှာလည်းဒီလိုပဲဟိုပကံကိစ္စတွေပါသွားနေဖြစ်ထားတာတွေပါရှိရောလေ။ကိုကလည်းအဲ့လိုမျိုးပေါ့ဟိုကိုသိတယ်။ဒါပေမဲ့အာယုံဘလုံးမမရောက်ဖဲနေပေါ့နော်။သူတို့ရဲ့ဟိုတော့လာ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 ဆိုတဲ့အစီအစဉ်နဲ့အကြမ်းထဲမှာကိုကအရန်ရှုပ်ချက်ခံနေရတော့သတိပေးပေးတဲ့လူတွေအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်။မောင်ရမှုတက်ကိုလည်းတောင်းပန်ပါတယ်လို့လည်းပြောချင်ပါတယ်။အင်ဂျီကဒီအမေရိကခီးစရာနှစ်လအင်ဂျီတို့ music တို့ထွက်တာဆိုတော့လေဦးအောင်ရင်ရဲ့အင်ဂျီရဲ့ jewel ရဲ့ဇွဲပြည့်ရဲ့သွားကြအဲသွားနေတော့မဲ့အဲ့မှာဘာဖြစ်လဲဆိုတော့ဟိုအင်ဂျီဟိုမှာလည်းခྱི་ပန့်တဲ့အခါကျတော့ vocal cord ကပြန်ထိလာတယ်ပြန်ရောင်းလာတယ်အဲ့မှာတွေကဖြစ်နေရောအင်ဂျီကဒီကိုပြန်လာကြနေမှာဒါပြိုင်ပွဲဆိုတော့လေအရေးကြီးရဲ့ပြိုင်ပွဲတစ်ခုကိုကကိုနိုင်ငံကိုကိုစားပြုရတာ representative အနေနဲ့သွားတာဆိုတော့ကိုကဒီလိုမကောင်းတဲ့အတန်းနဲ့ဆိုရမှာအရန်အားနာတယ်အရန်ကြောက်လဲကြောက်တယ်အဲ့ခါကျတော့ဖြတ်ရင်ကောင်းမလားပေါ့နော်ဖြတ်မစားလူပြန်လဲမလားပေါ့နော်ဆိုပြီးစဉ်းစားတာဒါပေမဲ့လည်းလူကြီးတွေကလည်းကိုကိုသွားစေခြင်းလို့မှတိတ်ချာစီစဉ်ပေးတာဖြစ်နေတဲ့အတွက်ကြောင့်မလို့ကိုကလည်းသွားလိုက်ပါမယ်ဆိုပြီးတော့ပေါ့နော်ဒါပေမဲ့အဲ့လိုမပြိုင်ခင်မှာတော့တော်တော် stress အရန်ပြီးပါတယ်အားတော့မရဘူးအမှန်တမ်းပြောအားမရအောင်ဆိုတာလေလိုချင်တဲ့ pitch တွေကိုရောက်အောင်လို့အတန်အရန်ကောင်းနေလို့ရှိရင်အဆိုတော်တယောက်ကဒီဟာတွေကိုစဉ်းစားစရာမလိုဘူးကိုကစုံလိုက်တာနဲ့လွတ်ခနဲဒီဖိချရာရောက်သွားပြီးသားအခုကြတော့ဘာဖြစ်လဲဆိုတော့အရန်ပင်မန်းနဲ့အရန်ထိုင်းရတယ်မရောက်ရအောင်လို့ညှစ်ပြီးတော့អော်ရတယ်ပြီးတော့အတန်တွေကအဲ့အချိန်ကြလို့ရှိရင်ဒီလိုយ៉ាងနေတာပေါ့နော်ဘဲတန်းဆိုလဲဘဲမရဘူးညာဆိုလဲကိုဆိုခြင်းနဲ့နှုတ်ဆိုမရောက်တဲ့အခါကျတော့ဒါကိုဖြစ်ညှစ်ပြီးမရောက်ရအောင်ဆိုရတာစိတ်ထဲမှာအရန်ပင်မန်းမှာတကယ်ချွေးတွေကိုပြန်ပြီးတော့ဆင်မောဆင်းလာဟောဆိုပြီးသွားတဲ့အချိန်မှာအင်ချစ်အခုလောလောဆယ်မှာဒီ campaign လေးတစ်ခုပေါ့ campaign လေးတစ်ခုအတွက်ကို brand ambassador ဖြစ်လက်ခံထားရလေးရှိရဲအဲ့အတွက်အလုပ်လုပ်ပေးဖို့ရှိရဲနောက်တစ်ခါကျတော့အင်ချစ်ဒီရှေ့လာထဲမှာအင်ချစ်ဒီခྱི་စင်လေးပေါ့အပန်းဖြေတဲ့ခྱི་လေးတစ်ခုလောက်တော့သွားမယ်ပေါ့နော်ပြီးသွားလို့ရှိရင်တော့ကျန်တော့အလုပ်တွေအနေနဲ့ဆိုလို့ရှိရင်အင်ဂျီတို့ဒီသားဖ3ယောက်နဲ့ပတ်သက်ပြီးတော့ဒီပွဲလေးထပ်လုပ်ဖို့လို့ရှိရဲအဲ့ဒါရှိမယ်နောက်ပြီးသွားလို့ရှိရင်အင်ဂျီနဲ့မောင်လေးနဲ့တယောက်တစ်ချမ်းစီအခွေလုပ်နေတယ်အဲ့ဒါလေးလည်းဆက်ပြီးတော့လုပ်သွားမယ်ဒါပေမဲ့လောလောဆယ်တော့မထွက်နိုင်သေးဘူး6လနဲ့6လကြားတဲ့တော့ကြာမယ်လို့အင်ဂျီထင်ပါတယ်ဟုတ်ကျေးဇူးအများကြီးတင်ပါတယ်မြန်မာ celebrity တွေလည်းကျေးဇူးတင်ပါတယ်ကြီးစုနေကြတယ်ပရိသတ်တွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်